Follow me, lava. Alala entertainment of Janet Juzu like Bare. General, Alala entertainment on a season, Alala of the day, send them up yet, tens of Vini Mapillo. Subscribe, like, share, and Abijabu. Nitaya Kanjamare. Along with Jesu Demare, I will be with Jesu Demare. Okay. Ujimano, General, send them Pitabi, Solution. General, yet a season legal, Sala Jaya. Tide Maro. ชื่อกองมาเลยตะตะลงอนาคตยังไฟแลนด์ต่อไปมั้ยช่างตรีนี้ตามมาหมอตุ้มอิงานี้ก็ประเสริฐเผยเปรียบดีอดีตเสกก็เผยเผยจะมาเลยอะไรจะมาเผยเก๋งอังลุงทีทาวก็อายุจูบีเนาะปาริสายามะเลยอะไรเผยเผยไม่เนาะอะราบีมาเวช่างตรีเลยไกซาสะเผยจาราพอชิงอายุจูบีเนาะปาริสายามะเลย อายุจูเรอะคามาอายุเพียงสักพอตรวจจำมาเปอาหารที่วันสองสาตอกโลวะปาเรซีอาเวปัญโยเฮอาเซเรกาตอกโลวะปาโวเซเรเทอะซาอะซากายาเรอาหารตะกะปูโมกาโมมาเรโปรตีนอายุเพียงสิบปีจะเวลากะโปรตีนเนปิวลงทาราวะ ปีรอแค่นาโกะเครซิเอนโกะอตองปลูนาโกะโปรตีนกะกุนีบาเรโปรตีนปาวินเนอะซาตองอตองงาโนเจเนเปเครซิเอนอชูโกะตัมมาเซเปอายุเมเมซัสซีบาเรเทซัสซีตาโกะลูวะเยซิอาเวงะญุนจาบาเลเมเครซิเอนปาวินเนอะซาอตองโน เตยเป้บ่าวิเซ่ไกลันเป้วิตามินดีขณะโกก็กรีเซียนโกอะตองปิวนายโบอะโยโกตัตตุตัตตุยเนติซาโพวิตามินดีก็กุนีบาเรนิยองจีกานดีเนวิตามินดีโกยาชินายบาเรวิตามินดีบาวินเนอะซาตองตวยก็เซวอะเนซัมมงก็ซาเรงก็อะเต วิตามินซีก็เลยจึงอายุที่สาวยามาอายุบาร์เรโปรตีนจะมีวังวิตามินซีก็เลยจึงพากุญย์ไปร่างท้องอายุเมียเมียสัตว์สีบาร์เรวิตามินซีบาร์เรอาศัยท้องตัวก็ชอบอะไรเว้ยอะไรเมียกีวีตีเคียนเซตีอาศัยอย่างเห็นดีเห็นแย่แต่จะถูกเทปีตัวอย่างเล็กๆ จำอะไรตัวนี้อุเนตัวบาร์เรียกเขาอายุสั้นพอจำจำได้ไหมนับไปแค่นาโกะก็เลยจะเทียมมาแต่จะกูนี้บาร์เรียแต่จะบอกว่าเนี่ยอาซาตองตัวก็อันนี้ยาวกว่าเจ้าอุตติจ้าอาศัยยาวกว่าที่อีกว่าโปรตีนเสียแค่นาโกะก็ครั้งเสียมาส่งชมพอโปรตีนเสียงก็รู้ว่าบาร์เรีย ผู้ใดเสียบาร์เรอาซาตองตัวก็มาเปลี่ยนที่อาลูงาอตาโนชาวยามีอาซาตองตัวก็รออายะซาคอฟฟี่รูเวทเพียบาร์เรชิงซาลาบีโรช่วยเขามาเลยตัดแต่งเอาอเมย์ยาสวยงามตัวสีเมย์ชาจุยเดทามาบ่ฮอตุมาเอ็งงานเลยก็เพื่อนเนี่ยเพียวเพียงเป็นอันเดียวกันก็เพียงเพียงสมัย เพื่อนเนี่ยสั่งเจเน่ไปทำไปไม่เคยเลยพาเรื่อยๆทางเลยเลน่าทายาวที่นี่แค่เล่นมุกเฮซารีมั้งยอดทางเลยไม่เคยเลยที่ฮักกูที่ยังเพื่อนเนี่ยพี่เอาไปมุกไปแล้วก็มาทุ่งเซนเน่เกย์ซานตะกุโลเพียงลานีวาบิยอดทางเลยที่ยังช่วยเต็มยันดูเร่ไม่เคยเลยก็เอาไปแล้วไปหามาเส้นไปบูดว่าติดทางเทนารีชีวาเรนอ พ่อก็จะมาโก้ใส่จวนลาซีเร่ไปลงนี่แล้วก็จะมาตะโกนจ้าเร่เชยเอช่าและจ้าเร่เล่าชาวโมเรโก้จะมาโก้ไปลงนู่นซ้อนไหนเร่ซาตาเพ่ติดทางโก้อาศัยอยู่ไทยฮามาพิจิตรโลที่ลูกเราไปร่างเร่จะมาจวนตายามูยาชีเซโก้เชยอันนี้เร่ประทับที่คิวไซเดโซรังโก้ปอนเลนเซมาเรชิงไม่เคยเลโก้พ่อจ้าโมเป เราไปร้านเนี่ยประทับไปไม่เคยเลยเว้ยก็ไปลงด้วยมีเนสุราโกเตย์
ပို့ပြီးအံ့ဩသွားမှဖြစ်တယ်လို့သမားတို့အတွက်ပို့ပြီးချိန်နဲ့ဆရာကောင်းတဲ့ဖာချပေးနိုင်ဖို့အထောက်အကူပြင်ဆင်ပါပါမိကလေးတွေကကြိုပြီးတွေးထားတတ်ကြတယ်လက်ဟုတ်တာစက်တင်တော်စိမ့်မှာယောက်ျားလေးဘက်ကအဖေရဲ့ပေးတော့လုပ်ပေးဖို့မလုပ်ပေးဖို့မသိကြပါနဲ့မိကလေးတွေကတော့သူ့တွေပြီးပြင်းစင်ထားတတ်ကြပါတယ်သမားတို့အနေနဲ့စိတ်ကူးနဲ့မဆာနေတာမျိုးမဟုတ်ပဲတန့်ရှင်နေစေဖို့ပြင်းစင်တာမျိုးဖြစ်ပါရင်တော့မိကလေးတွေနေတဲ့စစ်သူကောင်းလေးတွေအတွေ့အကြုံကောင်းလေးကိုပဲရောက်ရှိစေချင်တာကြောင့်သမားတို့ရဲ့ကိုယ်ပိုင်နေမျိုးကိုတန့်ရှင်နေစေချင်တတ်ကြပါတယ်ရှင်နေနဲ့အတူနေကန်ဒီမှာကောင်းမလေးကအိတ်တာခဏသွားခြင်းလို့ဆိုပြီးခွေတောင်လာမျိုးကတကယ်အိမ်သာတတ်ခြင်းလို့မဟုတ်ပါဘူးနော်ရှင်ရဲ့အတွက်စိတ်အနှောင့်အယှက်မဖြစ်အောင်စက်ပြောင်းအစီစရာပေးတဲ့တန်ရွှေလုံးတောင်အထွေငယ်လေးဝတ်ထားရလို့ပေါ့ပါဒါသာတော်ပြီအလဲမလိုပါနဲ့စမအတွက်အချိန်ပေးလိုက်ရဲ့ရှင်ရဲ့နှာခေါင်းနဲ့ပတ်စပ်အတွက်လည်းအဆင်ပြေသွားစီမှဖြစ်ပါတယ်အနံမေးစင်မှလည်းမြုံနေတတ်ကြပါတယ်နောက်တော့စတဲ့နောက်တော့အနံတွေပင်နေချိန်မှာတက်လက်ကအောက်ပိုင်းကိုရောင်းလာပြီးဆိုရင်တက်ကောင်ကိုလည်းရောင်းလာစီချင်ရပါတယ်။သူ့မရဲ့အောက်ပိုင်းကိုတစ်ဖြည်းဖြည်းချင်းဆင်းသွားပြီးဆိုတာနဲ့စိတ်တွေကြွားလာတတ်ကြပါတယ်။ဖြည်းဖြည်းချင်းတဆင့်ချင်းလုပ်ပြရဖို့သဘောကျပါတယ်။ရောင်းချလေးတွေအတွက်မိန်းကလေးတစ်ယောက်ကအဖိုးရတာကိုတက်လက်ပေးမယ်ဆိုရင်လည်းအဆင်ပြေပါတယ်။ဒါပေမဲ့မိန်းကလေးတွေကတော့မတူပါဘူး။လက်ဆောင်လေးတွေနဲ့လုံမပေးပဲ။ဖြောင်းနဲ့တန်းလုံတာကိုတိတ်မဆိုင်တောင်းပါဘူး။လက်ဆောင်လေးတွေနဲ့အရင်တော့ဖြည်းဖြည်းချင်းနဲ့ရှုပ်သွားရင်ကနေမှအဖုံရပေးရကိုသဘောချတတ်ကြပါရဲ့။ဒီလိုမဟုတ်ပဲပြင်းပြင်းဆန်ဆန်လုံမိဆိုရင်စိတ်ဝင်စားမှုရောသာတတ်ပါရဲ့။အတွေ့အကြုံချုပ်စင်းအချိန်ကလည်းအရေးကြီးပါရဲ့။မိန်းကလေးတွေကသူ့ရဲ့အဝယ်စားတွေကိုအထုတ်ခံရတဲ့အချိန်မှာသိရင်မျက်လုံးကြီးနှစ်နှစ်ထားတွေကိုကြည့်ပြီးတော့လေစိတ်လုံရှားတတ်ကြပါတယ်။ဒါဆိုသူ့မရဲ့နောက်ဆုံးအဝယ်စားကိုထွက်တဲ့အချိန်မှာဖြည်းဖြည်းချင်းနဲ့အာယုံအပြည့်ထဲပြီးထွက်တဲ့ပေးဆိုရင်သူ့မအတွက်အကောင်းဆုံးနဲ့ဖြည့်စင်ပေးဖို့ဆိုတော့ကိုယုံကြည်မျှော်လင့်နေမှဖြစ်ပါတယ်။ပထမဆုံးအချိန်အထည်တွေကိုဖို့ခံစားရတတ်တယ်။မိန်းကလေးတယောက်တည်းသူ့မပစ္စည်းကိုရှောင်းတဲ့ပထမဆုံးထိတွေ့တဲ့တာယာဟုကိုပေတော်မမေးပြောင်းနိုင်မှာမဟုတ်ပါဘူး။မယဲမဝင်နဲ့ခန်းစားချက်ကသူ့မကိုပုံပြီးတော့လှုံ့ဆော်နိုင်မှာဖြစ်ပါတယ်။နောက်တစ်ချိန်လေးမှဆိုရင်တော့ပထမဆုံးအချိန်တော့မဟုတ်တော့ပေမဲ့သူ့မခန်းစားတက်လာမှာဖြစ်ပါတယ်။လက်ဆောင်လေးတွေနဲ့လိုပါတယ်။မိန်းကလေးများစုကလက်ဆောင်လေးရောရှာလေးပေါင်းတပြိုင်တည်းလုပ်ပေးရဖို့သဘောကျတတ်ပါတယ်။တက်ခုချင်းစီလုံပေးရတဲ့အပြုံလုံးတစ်ပြိုင်တည်းလုံတာမျိုးကသူ့တို့ကိုကိန်းဆောင်ပြီးစေဖို့ပို့ပြီးငြင်းဆန်စေပါတယ်။အချိန်ကြာတာနဲ့ပတ်သက်ပြီးဆိုရင်တဲကြတယ်။ယောက်ျားလေးတွေကအမောလုံခံရရင်ပင်နဲ့အနေငယ်တွေကိန်းဆောင်ပြီးတော့တက်ပေးပဲ။မိန်းကလေးတွေကတော့အပြန်ဆုံး15မိနစ်လောက်ထိကြာတတ်ပါတယ်။ဒီလိုကြာတတ်တာနဲ့ပတ်သက်ပြီးမိန်းကလေးတွေကစုပ်ပြီးနေတဲ့ကြတဲ့အတွက်ကိစ္စပေးဖို့ပုံခံသွားတတ်ပါတယ်။ဒါကြောင့်သူမချိန်တဲ့ဖို့အတွက်ဘာလုပ်ပေးရမလဲဆိုတာကိုမိန်ဆန်ကြည့်ဖို့လေ။အချိန်ဘယ်လောက်ကြာကြာသူမအတွက်လုပ်ပေးမယ်ဆိုတာကိုအသိပေးထားတယ်ပါတယ်။တခါတလေမှစိတ်ပါလောက်ကြိုးစားရတတ်တယ်။ယောက်ျားလေးဘက်ကအကောင်းဆုံးလုပ်ပေးနေပေမဲ့တခါတလေမှမိန်းကလေးတွေကတာယာဖို့ကိုခံစားဖို့အခက်အခဲရှိတတ်ပါတယ်။တကူကူကိုဆိုရင်းနေတော့ပြင်းပြင်းပြီးတော့သိနေတော့စတဲ့ပြေအာရုံပြန်ဝင်ပြီးအော်ရယ်လုပ်ပေးတဲ့ပုံမှာခန်းဆောင်တက်ဝင်ဖို့နေတတ်ကြပါတယ်။ဒါပေမဲ့သူတို့အနေနဲ့အသက်ကိုမှန်အောင်ရှုပြီးအာရုံဆိုင်နိုင်အောင်ကြိုးစားတတ်ကြပါတယ်။ဒါကြောင့်တင်မင်းကလေးကိုအဖုံရပေးနေချိန်မှာသူ့မကတင်တဲ့ချက်ကိုတည်နေတော့မျက်လုံးနဲ့ဖိတ်ထားတာတွေကသူ့မအာရုံဝင်စားနိုင်ဖို့ကြိုးစားနေခြင်းပဲဖြစ်ပါတယ်။ပြောစကားနာထားမှာမိန်းကလေးတယောက်ရဲ့အောက်ပိုင်းကိုဆင်းသွားပြီးအဖေရဲ့ပြေးနေချိန်မှာသူ့မပြုံးစကားနားထောင်တတ်ဖို့လိုပါတယ်။သူ့မကတော်ပြီဆိုရင်ရပ်ဖို့လိုပါတယ်။ထားကိုဆက်လုပ်မယ်ဆိုရင်ရွှေ့ဆက်မယ်ကိစ္စအလုံးကသ
ူမအတွက်စိတ်နဲ့ဆရာမရှိနိုင်ပါဘူး။ဟုတ်ပါတယ်။ဘာမှမပြောဘူးဆိုရင်တော့လှုပ်ချင်တာကတော့ဆက်လုပ်ပြီးလိုက်ပါ။ပတ်စံနဲ့ကိစ္စပေးတာကိုပုံချထက်ကြပါတယ်။ပုံမှန်ဒီတော့ပဲကိစ္စပေးတာတဲ့ပတ်စံနဲ့လက်ချောက်ကိစ္စပေးတာကမိကလေးတွေကိုပုံပြီးလှုပ်ဆောင်လို့ကြစေတာကြောင့်ပုံဝင်ခံစားမှုပြင်ထန်စေပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုဒီမှာပဲခေတ္တရန်နာပဲပြောပါရှင်။နောက်ထပ်လည်းကျွန်တော်တို့ channel ကလည်းဘုသူတာဖြစ်စေမယ့်အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်ပါကြပါဦးရှင်။တိကျအပင်ရေးထားတဲ့ပရိသတ်တရားစီစီကိုကျေးဇူးတင်ပါတယ်ရှင်။